အလုံးမ so, ဲမင်္ဂလာပါခင်ဗျာတစ္ဆာနေပါကျွန်တော်1960ငါးကားနေစပြီးတော့ကပြောင်ဝတ္ထုရောတော့ရေးခဲ့တာဆိုတော့အခုဆိုရင်စာရိုက်တဲ့အနှစ်90ကျော်ပါပြီမနှစ်ကတော့ကျွန်တော်ရဲ့ဝတ္ထုတူတွေဆွပြီးတော့ဒီတစ္ဆာနေဝတ္ထုတူပေါင်းစုံနံမဲနဲ့နှစ်ကလာများနေစာအုပ်တုံးထုတ်ခဲ့ပါတယ်ဝတ္ထုတူ160ကျော်လောက်ပါတယ်ပို့လीအော်ပြီးမှတစ်ခါထပ်ပြီးတော့တဲ့ရရဆီစဉ်မှုနဲ့ကျွန်တော်ဒီစာအုပ်ကလေးပို့တော့ဒါကတော့ လေယူစီเนาะကျွန်တော်အစ်ထွက်တဲ့ဝတ္ထုတွေတရားမှာကျွန်တော်အကြိုက်ဆုံးလို့ပြောလို့ရမယ်ဝတ္ထုတွေကိုဆွဲထုတ်ပြီးတော့စာအုပ်လေးတုတ်လှုံမယ်ဆိုပြီးတော့ဘေးအိမ်နဲ့လေရဲစင်ဝတ္ထုတွေအဲ့ဒီမှာတော့ကျွန်တော်တိကျဝတ္ထုတပုတ်ချင်းနေတဲ့ပတ်တဲ့ရှင်းပြချက်ကလေးတွေပါပါပါတယ်အဲ့တော့အမှန်တော့ဒီလောက်များဘူးမဟုတ်ဘူးကျွန်တော်ပြန်ရွေးတဲ့အခါကျတော့လေရဲစင်နေနဲ့လဲ20စိတ်လောက်ပဲလုမှန်းထားနေပြီးတော့ COVID လည်းចាយဒီဝတ္ထုလည်းចាយဝတ္ထုလည်းထည့်ချင်းဒီဝတ္ထုလည်းထည့်ချင်းနဲ့44ပုဒ်တီ ဖြစ်သွားပါလေအခုဒီမှာတော့ဒီတဲအမကျွန်တော်ထချိုက်တဲ့ဝတ္ထုလေးတစ်ပုဒ်ကိုဖတ်ပြဖို့ရွယ်ချက်ရှိပါတယ်အဲ့တော့ဖတ်ခြင်းနဲ့ဝတ္ထုလေးရတော့လောက်အင်းဆိုတဲ့ဝတ္ထုလေးပါလောက်အင်းဆိုတာကတစ်ထောက်၆ခုနံပါတ်កံဝေးလောက်အင်းဆိုတဲ့စူပေါင်းထုတ်တဲ့စာအုပ်ထဲမှာပါတဲ့ဝတ္ထုတူလေးပါအဲ့တော့ဒီလောက်အင်းဆိုတဲ့ဝတ္ထုရေးရတဲ့ရွယ်ချက်ကတော့လူတွေဟာကိုပညာတတ်တဲ့ အယောဒုတေကမှာပဲပိတ်လောင်ခံနေရတယ်ဆိုတော့အယူဆာလေးပေါ့เนาะအဆုံးစွန်အယူဆတော့ကျွန်တော်တို့ရဲ့ဘုရားရှင်ဘုရားရှင်ကဘုရားဖြစ်တဲ့ကာလမှာပဲသူကဒီဥဒန်းကျွင်တော်မူပါတယ်ဘလို့ဥဒန်းကျွင်လေဆိုတော့ဒီခန္ဓာအေးဦးတိဆောက်တတ်တော့တဏှာတိဥဒ္ဓုလေတမားဆိုပြီးတော့เนาะတန်တရားတော့ငါမျိုးတွေ့တဲ့တွေ့အခုတော့ပြိုပြက်ပြလိုက်ပြီးတန်တရားပြန်လဲစရာအကြောင်းရှိဘူးဆိုတော့ဒါအယူဆာလေးပေါ့အဲ့ဒီအယူဆာလေးပေါ့မှအခြေခံပြီးရေးပါတယ်ဒီဝိတုမာလေးဇက်ကောင်ကို တံတေးအလူပိထားတဲ့အတွက်ဒါနေနေပွားပတ်တဲ့လူကရေဆားမိလို့မယ်လို့ထင်ပါတယ်เนาะအဲတော့ဒီဝိတုလေးကိုကျွန်တော်ဒီတရားတော်နဲ့လေ kait ကြီးတဲ့အတွက်သဘောကြနှစ်ချိုက်တဲ့အတွက်ဒါဖတ်ပြပါမယ်ဖတ်ပြဝင်ပြပါခေါင်းစဉ်ကလောက်အိမ်ပါထိုမျိုးတို့ကျွန်တော်ရောက်ရှိသွားတော့ခါထိုပြည့်ပြက်ယခုဝိတုတွေရေသားဖို့ပြတော်မီအကြောင်းရာပြည့်ပြက်ခဲ့ပြီးဒီမှအနှစ်30ကာလမြတ် ကြံမြင့်ခဲ့ပြီဖြစ်သည်ဆယ်စုနှစ်3ခုဆိုဒီမှာတိုးတောင်းသောအချိန်မဟုတ်မွေးစမိကလေးတစ်ယောက်အရွယ်ရောက်ကာအိမ်အောင်ကြလျင်သာသမီ9ယောက်မွေးနိုင်လောက်အောင်ပင်ပြည့်စုံလုံလောက်သောကာလဖြစ်သည်လောင်ရင်ແခလူသည်လောင်ရင်ແသေးတွင်နေထိုင်ခဲ့သည်မှာဤမြပင်ကြံမြင့်ခဲ့ပြီဟုဆိုလေသည်ထိုမျိုးတို့ရောက်ရှိ၍ထိုကိစ္စကိုကြားကြကမို့ကျွန်တော်သည်အတော်ပင်အော့တုံလှုပ်သွားခဲ့သည် မြမာများလည်ရိုးတည်သို့သောဇကားနှင့်ဤမျိုးမှလူများအတွက်အစမ်းတကြဲမဟုတ်တော့ဘသူကားမှလဲအထူးတလဲစိတ်ဝင်စားဟမပြတော့ထို့ကြောင့်ဤဖြစ်ပျက်ကိုအတော်အတန်ပြည့်ပြည့်စုံစုံတည်ရအောင်ကျွန်တော်သည်အတော်ပင်ကြိုးပမ်းအထုခခဲ့ရလေသည်လေးလေးနက်နက်စားတပုံးမှရေးတာမရသဖြင့်စိတ်လေးလေးဖြင့်ရှောက်သွာနေအမတ်မထည်ဤမျိုးကလေးတို့ကျွန်တော်ရောက်ရှိလာခဲ့ခြင်းဖြစ်လေသည်ဤမျိုးမှမြေပေါ်သည် လူနေကျည်ဒီဆင်းရဲသူပဲခြံနဲ့နေနိုင်သည်ယာတိဥတ္တမြတ်တာသည်စိတ်ໃຫင်အေချမ်းလွန်းသည်မှဓမျိုးလုံးတွင်ဘာမှစိတ်ဝေစားစရာမရှိဟုပင်ဆိုနိုင်လေသည်ပြင်းစရာကောင်းလှကါထုံမျိုးမှကျွန်တော်ပြန်လဲထွက်ခွာရန်စိုးဖြတ်လိုက်တော့နေမှာပင်တဲခုကပန့်ရှင်လူဝကြီးကဆရာမပြန်ခင်လောင်နေတာလူကိုတွားကြည့်လိုက်ပါဦးလားဟုပြောသည် យុទ្ធីရဲ့ទូស្កាគោចំណោးណាមលេថំណេះអាលូទွားជីកានទីអ៊ូថេលៃទីទិទេជាជាមេជីម៉តេកេរ៉ាន់ទីយ៉តောកាចំណោអានអោទွာលីទធូលុណាមេកតន្តិយាហ៊ុខោទីហ៊ុសូលីទឌីលុណាមេញូកាឡេតកេឆាជាបាបាភេទទីទូលោកកលោកអីមាស់លោកកយងឆាជីងភេទទីអីលោកគវិញទូអភិនិតទូអភូឡេលុខេជាទីអីអភូនិតអភិមិនតៃគិនកាលេបូសិនបောင်းសេ လုခဲ့ကြကြည်ဟုဆိုပါသည်တို့တော့ဤကိစ္စမှာမှတ်တမ်းမှတ်ရလည်းမရှိသူတေသနာပြုသူလည်းမရှိသောကိစ္စတာဖြစ်လေသည်အ धिक ဆူလုံချင်တာကသူသည်လှောင်အိမ်လုကရောင်ချင်းပြင့်အတမွေးဝန်းချောင်းပြုသည်ဆိုသောအချက်ဖြစ်၏သူသည်ဘဝတလျှောက်လှောင်အိမ်မျိုးမျိုးပြုလုခဲ့သည်ကြွက်လှောင်အိမ်ငှက်လှောင်အိမ်ကအစယုံတောကြောင်နှင့်မြောက်များကိုထဲ့မွေးနိုင်သောလှောင်အိမ်အသည့်ဖြစ်သည်ဒီဂျင်ကမူထူးထူးခြားခြားကြားလှောင်အိမ်တစ်ခုလုပေးခဲ့ရသည် သူမျိုးတို့တောပြင်းရာရောက်ရှိလာသောလူတိုက်မေဇေးတနတ်ဖြစ်ဖြစ်ကပ်ဖန်စီရာသည့်ကြားကောင်ကိုမျိုးတို့တေဆောင်သွ ాయ ံအတွက်လုတ်ပေခဲ့ရခြင်းဖြစ်သည်ကြားလောက်အင်းကိုပြုတ်လို့ရနိုင်အထူးကူးဆိုင်ရာသောအချက်မှာခံကန့်မှုဖြစ်သည်ငက်လောက်အင်းအတွက်မူခံကန့်မှုတဲ့လှပမှုကိုဦးစားပေးခဲ့ရလေသည်သူအင်းအောင်ကြသည်သူခလူတွေရသည်သူသက်၄၀ရောက်သောအခါသူစေကုတစ်ခုရခဲ့သည်ကဘာကျော်ဂန္ဓဝင်ဝိတ္ထုကြီးတပုတ်ကို ခွရှူရမှာသူစိကူရရှိခဲ့ခြင်းဖြစ်သည်ဟုဆိုလေသည်။ထို့ဝိထုမှာဘယ်ဝိထုဆိုဒီကိုတိတိကျကျမသိခဲ့ရပါ။ငါဒီတိုင်းနေပြီးဒီတိုင်းမနေနိုင်ဘူး။ဝိထုရေးတဲ့သူကဝိထုရေးပြီးပじဆွဲတတ်တဲ့သူကပじဆွဲတယ်စစ်တိုက်တတ်တဲ့သူကစစ်တိုက်ပြီးတေးပွဲကြီးတွေရေးတတ်တဲ့သူကရေးတယ်။ငါကတော့လောက်ရင်ပဲလုတ်တတ်တဲ့သူပဲ။ဒီတော့ဒီနေ့ဒီချိန်ကစပြီးငါ့ဘဝမှာအမတ်ရပွဲရှိတဲ့အကောင်းဆုံးလောက်ရင်တခုငါလုပ်မယ်။ ရာဟာជីလဲជីပီစမ်းလဲစမ်းကြရမယ်လောက်ရင်မစောက်ခင်လောက်ရင်လည်းကလူကြီးပြောစကားအမှားရသူတချို့ဦးပြန်လဲပြောပြခြင်းမှဘလိုနဲ့သူဒီသူစိတ်ကူးရဲမှလောက်ရင်ကိုတိဆောက်ရန်ဥစွာခုနရဲ့ကြအောင်အခြေယူပြီးပုံချန်းရေးဆွဲခဲ့ရသည်တို့လောက်ရင်ကစမ်းကြခန်းနာရုံမကជីလဲជីရမည်တို့အချိန်ထိသူစောက်ခဲ့ဘူးသမျှအခြေဆုံးလောက်ရင်မှာစကားတခုကအော်ဒါဘေးစေခိုင်းသောဝတ်ဝင်လောက်ရင်သာဖြစ်သည်တခု သူစုံမြင့်လောင်အင်းမှာထုတ်တဲ့ကြီးမားရမြူရွေသားရအရွယ်စားမှအင်ငယ်တလို့ပြမာနာမြဖြစ်ွေသွားတဲ့ဒီထိုးလောင်အင်းကိုသူ့အိမ်ချန်ပီရှိမြေွက်လက်တွင်မြန်စောက်လုတ်ခဲကတစ်သားနဲ့တန်ကိုအ திக အသုံးပြုကြီးလာကြာမြင့်ခဲ့သည့်အဆူလေသည်ကြီးလာသည်မှာရောက်ရှိလာပြီသူမွေးနေကိုယူရသတ်မှတ်ခြင်းဖြစ်သည်လောင်အင်းစောက်လုတ်နေစဉ်ကာလတွင်သူသည်ဘေကူးမှမတော်ထိုနေရာတွင်မြင်စား၍ထိုနေရာတွင်အခဲ့သည် ตุบวกตคูณลงโตยตคุดีသောလက်ซုံးပြလက်หยาဖြစ်လာမိလောက်အင်းကြီးတိဆောက်ရတွင်သာလုံးဝနှုံแหนထားခဲ့၏သူရွယ်သားသည့်တိုင်းပင်ထိုလောက်အင်းသည့်ตุ่ยအသက်40 50ပြည့်နေပြီနှင့်မှာပြည်စီရွေတော်လေသည်မြေရသူလူတိုင်းကပင်ตุ่လက်ยาကိုကြည့်ကချီးမွမ်းစကားပြော၏လောက်အင်းကအတော်ပင်ကြီးမားကတောင်၄တောင်တွင်ခန့် जा အောင်ယုဒိယကနှုတ်ပန်းခင်များตัดสินထား၏လောက်အင်းအလှတွေ လပတ်သောရေပန်းတစ်ခုကိုလဲထည့်သွင်းထားသေးသည်။လောင်ရင်ແດ່ນຕັກໂຄດະຄູ່လဲပါသေးອີ။လောင်ရင်ແດ່ນတွင်ກက်ລောင်ອີຕຄູ່ນອງຄາຖູລောင်ရင်ແດ່ນတွင်ອະສິດປຽນດິໝວຍອောက်ດກົ່ງມຸ້ວມິュຖ້າແກດິ.ນັດຫຼောင်ອີຕຄູ່ກູເທ່ຖ້ວင်းຖ້າແກລະດີ.ນອງတွင်ສາວສິນຕຄູ່ກູໂຕແຈສົ້າຫຼົກແກດິດີ.ຕຄູ່ດາຈິມຸ້ໝວຍການດໍລောင်ອີတွင်ໂຊ້ຍແຈອພິອຍຸຍູຊູຈີດັນດິແກດິ.ຍິນກາລောင်ອີສົ້າຫຼົກແກດໍຕູດີລောင်ອີອຕີຍောက်ຊິເນຈິນພິດດີ. လုတ်သေးတွေအာရုံနှိမ့်မြုပ်နေသဖြင့်သူသည်ထိုဖြစ်ကိုလောက်အိမ်အတွေ့နောက်ဆုံးတန်တခြေရိုက်ပြီးမှသာသတိပြုမိလေတော့သည်ခက်တာကသူသာလောက်အိမ်ထဲမှထွက်ချင်သည့်ဆိုရင်ထိုလောက်အိမ်ကိုဥစွာပထမဖြတ်စည်းပြေးရပဲလေမည်သူကသူ조사ပန်းစာတိစောက်ထားသောဤလောက်အိမ်ကိုမိသည်နီးနီးမှဖြတ်စည်းပြေးရန်စံတာမရှိဒါဆိုသူကပဲဒီလောက်အိမ်ထဲမှတတတလုံးနေတော့ရမလားသူကဤဒုတိယနိကူတာရွေးချယ်ဖို့ဆုံးဖြတ်လိုက်လေသည် ကျွန်တော်စဉ်းစားကြည့်မိတယ်ဒီလောက်ရင်ထဲမှာဘလို့တရောာကိုထည့်ထားမလဲတော်တော်ခက်ခဲတဲ့ပြဿနာဖြစ်နေတယ်စင်ချငက်ကလေးအောင်ရေးမြင့်ဘလို့အကောင်မျိုးနဲ့မှမသင့်တော်ဘူးအထဲမှာဘာကောင်းမှမရှိရင်လဲလောက်အေးဆိုတဲ့သဘောနဲ့မကိုက်ညီဘူးတမိုင်းမှာအတုံးမကြတဲ့လောက်ရင်ကိုတီထွင်သူဖြစ်ကျုပ်ကိုယ်ရည်စရာမှတမ်းတင်ရလိမ့်မယ်ဒီတော့အကောင်းဆုံးအနေနဲ့ဒီထဲမှာကျွန်တော်နေဖို့ဆုံးဖြတ်ခဲ့တာပဲလောက်ရင်ရဲ့ရောက်စားကလောက်ရင်ထဲမှာလူဤပြောသောဇာတ်မြားအမှတ်တူတစ်ချို့ပြန်လဲပြောပြချက်မှာ ဒလူနှစ်သူလောက်ရင်ထဲမှာနေထိုင်ခဲ့ဒီမှာအနှစ်30အကြာမြင့်ခဲ့လည်သည်ရခင်ကမူအထူးဆန်းတစ်ခုတစ်ပွဲထားကသူ့ကိုလူတွေလာကြည့်ကြသည်လူတို့ချိုးကမြောက်ုံသွားတယ်လူပင်ပဲကြီးလှော်ရီငပြောသူတွေယူလာကသူ့ကိုပြကြသည်ကလေးတချို့ကသူတို့ဆားဘူးယူလာတော့တကြားလုံးညချုတ်ကလေးများကိုလှော်ရီအတွင်းသို့ပြစ်သွင်းပြကြသည်ဒီကိစ္စမှာသူတို့မျိုးနှစ်သူတို့မျိုး၌ထုတ်ဝေသောဂျာနယ်များ၌မျက်နှာပုံတင်သူဖြစ်ခဲ့သည်အင်တာဗျူးသူတွေကပြောကြသည် ຂະໝ ્યા ດີແຖມມາຫນີຫັ້ນລະບະລູຫນີເລອິນບໍ່ສູ້បົາໂຕແກ່ບໍ່ສູ້បົາຂະໝ ્યા ບາຫຼີຊ້າໄດ້ເລຂະໝ ્યા ຮູ້ຊ້າດມືດີບໍ່ເຂຂະໝ ્યા ເບກາລາອະທິດີແຖມມາຫນີແມ່ລູສຸມພັດດາໄດ້ເລຕີແດອະທິບໍຕຸຕີລີຫຼົ່ງອິນກູມີຊຸບປັດຊິຍັນຕຸຕີດ້ານສາຍີຖ້າແກ່ລະດີຂະໝ ્યા ຫຼົ່ງອິນມາອະຄູບາໂລອັດຫນີໄດ້ເລພະຍາຊົນຕະຄູບໍ່ເຕືອອິນຕາບິອະຮົ້ມາກົ່ງດູ မျိုးနယ်ကောင်စီဝင်လူကြီးများသည်အတော်ပင်အလုရှုပ်သွားကြလေသည်ပြစ်မှုကျုလို့ရေးအပြေးပြေးခြင်းမဟုတ်ဘဲလူသားတအုပ်မိမိပြွာတာကိုသဘောနှင့်ကိုလှောင်ရင်းအတွေ့နေထိုင်ခြင်းမှာဥပဒေနှင့်ညီဆွန်းခြင်းရှိမရှိဆွေးနွေးညှိနှုံကြသည်လူကွေအဖွဲ့ဝင်ချူကလှောင်ရင်းကိုဖက်ကအထူးသူကိုအတိတ်ကတည်းကစ조사တဖြင့်အဆောက်အရှောက်များအချင်းတန်းကြအောင်ချထားပြေကြရသည်သူ၏ဇနီးတောင်းဆိုမှုများသူကွာရှိုးပြေးလိုက်ရသည်သူကို လူဒူးလူစားပြည့်လက်ထက်ချင်မာသည်ဟုမြင်းကလေးတော်တော်များများကတောင်းစုဆက်ွယ်လာသည်ကိုသူညင်းလာရသည်ထိုအဲ့တွေရုပ်ရှင်မင်းသမီးတယောက်နေအစိုးရနှစ်ယောက်ပါသည်သည်အဖွဲ့အစည်းတော်တော်များကလဲသူတို့အဖွဲ့အစည်းတွင်အဖွဲ့ဝင်ပြပါဝင်ဟန်ကမ်းလန်းဖိခေါ်ခဲ့သည်ဘယ်အဖွဲ့မှာမငွေနေပါသူသည်လူအဖွဲ့အစည်းဝင်လူတယောက်ဖြစ်တာနေပင်လုံလောက်ပြီဟုထင်ပါသည်ဤမြို့မှာမပြန်ခင်ကျွန်တော်သူ့ကိုသွားတွေ့ဆုံခဲ့သည်သူသည်အခုအသက်80ရှိပြီ လော်ဝင်ထဲမှာနေထိုင်နေဆိုတော့လေသူဒီတာရင်တိတ်ဆန့်တကောင်လိုကြမ်းတမ်းဆုပ်ပြတ်တော့ပုံတနာမရှိအဝတ်အစားများကိုတဏှန်ပြပြဝတ်ဆင်ထားတော့ဖြူဖွေးသည့်သဘင်ရှိမုတ်ဆိတ်ရှိသူဖြစ်မျက်လုံးတောက်တောက်တို့ဤပန်ရှင်အဖိုးတို့ကြောက်တာဖြစ်သည်သူလော်ဝင်နာကိုစိတ်ဝင်စားမြည်သူမှရောက်မလာကြသည်မှကြာပြီထင်ပါသည်သူဒီဖက်လက်ဆာสาวကိုချကားကျွန်တော်နဲ့လူလူလားလားစကားပြောနေသည်သူချထားလိုက်သောสาวကိုကြိက သူစ hi um un ာအုပ်မှာပြည်တိပပတာပြည့်ရေထတာတော့ဆက်ဤကုတန်ရိအထုပတိစကလုံးများဖြစ်သည်သူကိုမေးလိုက်သည်ခမားပြည်တိလူတက်လာခမင်းစားရေတောက်ရေတက်ဖတ်တက်ယူมาပဲဒီတဲ့မှာနေတော့စာအုပ်တွေတော်တော်ဖတ်ဖြစ်ပါတယ်သူကအင်္ဂလိပ်လူပြည်တိလူစာအုပ်တွေပြည့်နေတော့စာအုပ်စင်ကိုညွှန်မှာပြောလိုက်သည်သူဒီယခုကလက်တင်ဘာသာကိုစတင်လေ့လာနေသည်ဟုဆိုတယ်သည်ခမားဆာမီဘူးလားဟုမေးတော့လူသားတွေကျွလွန့်ကြတဲ့ဒူးဆိုက်မှုတွေတဲ့မှာ บากูมาเปี้ยเป๋สုံซงซงกั้นต่ายออกบ่ติเวซาเรยี๋นฤาจาล่ะเลตะคู่เวเปอะคู่จกจอกซูยาบาเลติล่ะสาวอู่ติเวเจนอกูซาอีเสียเตยหู่ตูติหนีไปจีนมากั่นกองไปติเจนอกะเปญกันนูติขะมะลุ่ลุ่ลั่ลั่เปญมะเนจินมูลาอูมีดอกหาตูติยี๋นๆตาตาหีม้อ่ยโลกะจีมาบะดูมะลุ่ลุ่ลั่ลั่หนีลุ่ยะโหลเลเปหลุริหาโกหล่าอูยินกูซอกปี้โกอะหิหล่าอูยินเนมาเป เปลี่ยนดีจ๋าล่ะเว้ยไอ้หลောင်เองกูเมษิเนี่ยเมียอ่ะดาเนี่ยไม่เมียอ่ะပဲกว่าบ่าเร้อารมณ์อูดูเบ้หุเลเอ้เอ้เลนี่ซูเลดิอารมณ์จนพอปัดด่าหน้าท่องไปได้ด้วยเจื้อตึดมาเลยครับเนี่ย